London Maga Asian International Film Festival ပေါ့နော်အဲ့ဒီဥစ္စာအဲ့ဒီအပွဲလေးလုပ်ပါမယ်အဲ့ဒီမှာမိကရွေးချယ်ခံရတဲ့အခါကျတော့သူတို့သွားမှာပေါ့အဲ့တော့အမှတ်ရအများကြီးဖြစ်တာပေါ့နော်။ဘာလို့ဆိုတော့နှစ်ယောက်ရဲ့ပထမအဆုံးလက်တွဲပြရရရွှေရှင်တိုင်းတို့ပြိတက်ကလည်းအိမ်မပြူလေ။အဲ့တော့အခုသူတို့တခြားနိုင်ငံမှာလည်းပြသခွင့်ရတယ်ဆိုတော့သူတို့အတွက်အမှတ်ရအများကြီးဖြစ်တာ။အများကြီးကြည့်ရပါဘူး။ဆိုတော့သူတို့ရွှေရှင်တိုင်းပေါင်းတယ်ဆိုတော့အမှတ်တော့သူတို့တော့တော်လို့မရဘူး။ဟိုဇိုက်ကတော့လည်းရွှေရှင်တိုင်းမပေါင်းဘူး။ဟိုဘိုင်းတို့တိတ်ပေါင်းဝင်နေဟိုဖွဲ့သားတွေအကုန်လုံးတက်နေတယ်ကြိုးစားမှရွှေရှင်တိုင်းကတောင်းတာပေါ့နော်။ဒီမှာဆိုလဲကုနာကြီးကအရှိရဦးဆောင်တယ်နောက်ကနေသူ့ကိုမမေ့ဖို့ပါမယ်နောက်ကကိုကိုတော်ပေါ့ကိုကျူးတော်ဆိုရင်တခါတော့ဦးစားသူ့ဟိုကဘူးတော်ဝင်ပြီးရဲအနောက်ကအပုံလုံးမှာပဲသူ့ကိုရိုက်ပြီးသွားတဲ့အချိန်မှာနောက်ဒီကင်မရာမဲနေတော့ပေါ့နော်ကင်မရာအော်ပရေတာတွေကလည်းအရေးကြီးတယ်သူ့ရဲ့မီ lighting ပေးပြီးတော့ကိုကိုတော်ကိုဖွဲ့ရလဲအရေးကြီးတာပဲနောက်က post မှာတာဝန်ယူရဲ့ပညာရှင်တွေ editor တွေနောက်က sound design တွေနောက်က music composer တွေနဲ့အဲ့ဒီအပါကမြင့်အားလုံးတော့ပဲပေါ့နော်အဲ့တော့တော့သူအများကြီးဝမ်းသာပါတယ်ဟိုကျမကျူရဲ့စာအုပ်တော့ကိုရိုက်ခွင့်ရတာပေါ့နော်ဒီတွေကစက်ကောင်အနေနဲ့သူတို့ကိုမြင်ပေးတဲ့သူတွေအားလုံးကိုလည်းသူကျေးဇူးအများကြီးတင်ပါတယ်ဟုတ်အဲအဲ့လိုတော့မပြောတတ်ဘူးပေါ့နော်သူကျမကျူစာအုပ်တွေကသူကြိုက်တာအများကြီးပဲပေါ့နော်သူအကြိုက်ဆုံးအကြိုက်ဆုံးအကြိုက်ဆုံးတော့အမှတ်တရပါအဲဒါပေမဲ့အဲ့ဒါကတော့ဘူးမှမရိုက်ပါဘူးရုပ်ရှင်လို့ဖြစ်လဲဘူးမှဆ iam ကိုယ်တိုင်လည်းပြင်မရိုက်ဘူးဒါဆ iam တင်ထားတဲ့ဝတ္ထုစာအုပ်ကလေးအဲဒါပေမဲ့အဲ့လိုတခြားကားတွေမှာလည်းသူကြိုက်တာတွေအများကြီးပဲဥမာမရှိဖြစ်မိုးလို့ပါဘူးပေါ့နော်အဲဆိုတော့ဒါပေမဲ့အဲ့လိုဟိုကိုယ်ဘယ်ကားတွေရိုက်ခွင့်ရမလဲတော့မသိဘူးပေါ့နော်နောက်တစ်ခုလည်းသူအရင်ရိုက်ချင်တာရှိပါတယ်ဒါပေမဲ့သူသိကြရင်ပြောပါမယ်မဟုတ်ဘူးငငယ်တုန်းကပေါ့ငငယ်ဆိုတော့ကျောင်းတက်လို့ကျောင်းတက်နေတဲ့အချိန်တုန်းကကြတော့အဲ့ဝတ္ထုစာပြီးဆိုနမေရလေးစာပြီးစိတ်ဝင်စားတာပေါ့နော်အဲသူဖတ်တယ်ဖတ်တယ်မယ်ဒါပေမဲ့အမှန်တိုင်းဝင်ခံရင်အဲတက္ကသိုလ်ကျောင်းသူဘဝပေါ့နော်ငွေစေကျော်သက်အရွယ်တုန်းကတော့ဖတ်တဲ့အချိန်မှာမင်းတော့ရမ်းမုန်းတာပဲအယူမော်ရမ်းမုန်းတာအရမ်းမုန်းတယ်အဲ့လိုအတားဘာလို့လောက်ကြီးပြီးတော့တနည်းအောင်လည်းအားမရတာပေါ့နော်ဘာလို့ဒီလိုလူကြီးတာလဲအဲ့လိုနားမလည်နိုင်ခဲ့ဘူးပေါ့နော်အဲဒါပေမဲ့ခုအသက်ကြီးပြီးကိုကိုယ်တိုင်လည်းအိမ်ဆောင်တွေကြာလာတဲ့အချိန်မှာဘာနားလည်လိုက်လဲဆိုတော့ relationship တစ်ခုကလေတူတူယောက်ထဲကစိုးယုံနေတော့ဟိုတူတူယောက်ထဲကအမှားအမှားနဲ့တော့ပြပြပေါ့နော်လမ်းခွဲပြကြတယ်ဆိုတော့တခုခုတော့နှစ်ယောက်ကြားမှာနှိမ့်လို့မရတဲ့အရာရှိမှာပေါ့နော်ငကိုတဲကဟိုနောက်ငကိုတဲကအတွေးခေါ်ယူခံယူချက်ချင်းမတူတဲ့လူနှစ်ယောက်လက်တွဲပြီးလို့ရှင်ဒါတူကြားမှာနှိမ့်လို့မရတာပြဿနာကြီးဆိုတာဖြစ်လာမှာပဲဆိုတာမျိုးအဲ့လိုမျိုးလေးကိုနားလည်ပေးလို့ရလာပေါ့နော်အဲ့ခါကျရှုမော်လည်းမမုန်းတော့ဘူးတနည်းအောင်လည်းနားလည်သွားတယ်ဟုတ်အဲ့ဒါတော့လေသူကအရင်ထဲကပေါ့နော်အများသောအားဖြင့်ဟုတ်ကူရမြားအရင်ကလည်းမမီးကတိတ်အဲ့လိုဝင်ဇလန်းရွေးတာနဲ့ပတ်သက်လို့တိတ်မဆွတ်ဖတ်ဘူးဟိုအမှန်တိုင်းဝင်ခံရင်သူ့အရှိမသူ့လိုထုတ်လို့ရရိုက်ခဲ့တဲ့ဇလန်းနေရာအစားမမီးကဘာမှဝတ်ထုမဖတ်ဘူးသူ့ဝယ်ဖတ်ပြီးတော့သူကရိုက်ချင်တယ်ဆိုရင်မမီးပြောမမီးကအဲ့လိုလေးတကယ်တော့မမီးကဝတ်ထုတွေပါလဲတိတ်ဖတ်လို့မရှိဘူးနောက်ရုပ်ရှင်လည်းတိတ်မကြည့်ရမှာပါသူ့ကားလေးတော့ဘာမှအဲ့လိုအဆအဆုံးမကြည့်ဘူးမမီးကအဲ့လိုရုပ်ရှင်ဘာမှကြည့်ကိုခေါ်လို့လည်းမရဘူးရှင်ကြည့်ဖို့သူ့ကလည်းရုပ်ရှင်ရမှာလားပါအဲ့ခါကျတော့ဟိုအခုလည်းအဲ့လိုအရင်တော့ကလည်းကွက်ကိုယူရဲအခုလည်းကွက်ကိုယူရဲပေါ့နော်အဲဒါပေမဲ့တခါကြတော့အဲ့လိုကုနာကြီးတို့မမေတို့ပြောရရှိရပေါ့ဒီဆက်လေးရှိရဲအဲရိုက်မယ်နော်အဲ့လိုမျိုးလေးတော့တိုင်ပင်ပြစ်တာမျိုးလေးတော့ရှိတာပေါ့ဒါပေမဲ့တကယ်ဟိုဆုံးဖြတ်ချက်ချရင်တော့သူကိုယ်တိုင်ဆုံးဖြတ်ချက်ချပြစ်တာများတယ်ဟုတ်အဲသူတို့ဆုံးကုန်စူးစမ်းမှာပါဘာလို့ဆိုတော့လေဟိုပထမအကားတော့လည်းသူတို့အမှန်တိုင်းဝင်ခံရင်ပြိသက်ရှိပြိသက်အတိမပြုတ်မပြုတ်အဲ့လိုမမျောလင့်ခဲ့ရဲခဲ့ဘူးပေါ့နော်ကိုသာအစွမ်းကုန်အဲ့လိုကိုလှုပ်ချင်တဲ့အရာလေးကိုအစွမ်းကုန်စူးစမ်းခဲ့ကြတယ်ဒါပေမဲ့ဘာမှမျောလင့်ချက်တိတ်မထားခဲ့ဘူးအဲ့အဲ့ခါမှာမမျောလင့်မဲ့မဲ့လည်းပြိသက်ကအတိမပြုတ်ပေးကြတဲ့အခါကျတော့သူတို့ကပိုတာဝန်ကြီးသွားတာပေါ့နော်နောက်ဆိုပိုစူးစမ်းရမယ်အဲ့ဆိုဟိုကိုနိုင်ရဲ့အမြဲပြောနာကျွန်တော်ပိုစူးစမ်းရမယ်ကျွန်တော်ပိုကောင်းမှရမယ်အဲ့ဒါသူအမြဲပြောနာဆိုတော့ကိုကိုလည်းအမြဲဆုံးမနေသလိုဖြစ်နေအဲ့ခါကျကိုကောင်းတယ်မှလည်းအမြဲကောင်းရမယ်စူးစမ်းရမယ်အဲ့လိုဖြစ်နေတာပေါ့နော်